ยายกวินอเฉินนี่ก็ไม่ติดหรอกนะกูก็ไอ้แลเปิมาไม่ตื่นปูแล้วแต่ใบแม้คําแม้จิ๋มเลยဆိုတော့ရှင်กูคิดก็ออกปูပြီးတော့ยุงเหงยปูများတယ်กูเฉินတယ်ပေါ့เนาะยุงเหงยချင်းချင်းနောက်ပြီးတော့အကောင်ဆုံးကဟိုမြည်ရယ်ပေါ့เนาะยุงเหงยချင်းချင်းတောင်းနေတောင်းว่าตุมตากูไม่ตายဆိုတော့လောလောအဲ့ပုံမှာတိတ်ပြီးတော့ဟို serious မရှိဘူးချင်းတယ်မိုးတော့ကကြောက်ရင် serious ရအများတယ်လူကြီးတွေနဲ့ writer ကြီးတွေနဲ့ writer ကြီးတွေဆိုတော့ကြောက်ရတယ်လေဟာကဲရပြိတ္တိကြာတော့မင်္ဂလာပါလို့ဟုတ်ကဲ့အခုကလောကအမိညာလို့နေမလို့တော့နေပြိတ္တိတတိမြောက်ပါတတိယပါရဲ့တတိယပါရဲ့အများကြီးတတိယပါရဲ့လုံးလုံးမလုံးလုံးအများကြီးတတိယနေပါဟုတ်ဟာအဲ့ဒါကိုပြောရရင်တော့တိတ်ပြီးတော့ဘူးတက္ကသိုလ်ရောမရှိပါဘူးဟုတ်အရင်တော့ဆိုတော့ပထမတသားတော့ဆိုတော့ပိုလုံးဖြစ်တယ်ပေါ့နော်အိမ်လုံးကိုအိမ်လုံးကိုပိုလုံးဖြစ်တယ်ခလေးကိစ္စပိုလုံးဖြစ်တယ်ဒုတိယခေတ်လေးကြတော့တိတ်တော့မလုံးဖြစ်ဘူးပေါ့နော်ဒါအမှန်တိုင်းပြောပြတာပါဟုတ်တိတ်တော့မလုံးဖြစ်ဘူးမိုးရွက်ကံကြောက်လည်းပါမယ်ထင်ပါတယ်တိတ်ဘာမှထွေးလို့စုလို့ရမလို့အခုတက္ကသိုလ်လည်းဝိတ်ချရပါညာများမရှိပါဘူးဟုတ်တယ်ဒီတစ်ခါလေးကျရင် brand name တွေပါပုံနေပြီလားအခုကွာလူပြညာလို့တွေကပေါ်နေလို့ကြားရင်သင်ပြကြရပါတော့အမီကြတာလေးပြီးတော့မနှွမ်းဘူးလားဟုတ်ကဲ့အရင်တော့မလွယ်ဘူးအမှန်တရားအရင်တော့ကိုဗစ်ချိန်နဲ့ဗာအဲ့ချိန်တော့ဆိုတော့မိသားစုစုစည်းလုံးလုံးရှိရဲ့ချိန်ဆိုတော့လေတိတ်ပြီးတော့မလွယ်ဖြစ်ဘူးဒါပေမဲ့အခုနောက်ပိုင်းပြန်ပြီးတော့လုံလာတွေ့ရတဲ့ခါကျတော့ပြန်ပြီးတော့တရိယာမိရဲ့အဲနည်းနည်းလှုပ်ချက်ချိန်လေးပြန်ဖြစ်လာရင်မဖြစ်လာရဲ့အဲ့လိုလေးရောရှိပါတယ်အခုကဟုတ်ကဲ့ဆက်ဖြစ်တာလေးရောပြောပြီးပါပွဲတက်ဖြစ်တာကမန္တမ်းမြိုင်တော့ဒါပထမဦးဆုံးတော့ပြောလို့ရပါတယ်ဟုတ်ဒုတိယတင်ပြအရင်အရင်ကိုဖတ်တာဟုတ်တယ်ဟုတ်တယ်ပထမတစ်ခါကတော့ mind drain ပေါ့နော်အဲဒုတိယတစ်ခါပေါ့ဒါပေမဲ့ mind drain တော့လည်း media နဲ့မတွေ့ဖြစ်ဘူးပေါ့နော်အခုတစ်ခါကတော့ media နဲ့လည်းဆောင်းအောင်ဆိုပြီးတော့တက်ဖြစ်တာပေါ့ဟုတ်ဆောင်းပြီးတယ်ရောနေကောင်းကြတယ်ကောင်းပါရဲ့ရှင့်ကောင်းပါရဲ့ရောက်ပါမယ်အဲကြီးလေးက6နှစ်ပါအငယ်လေးက2နှစ်ခွဲပါဟုတ်တယ်မီဒီယံတရားရဲ့ live ကိုဖြစ်သွားတော့ဒါကလေးရလည်းတန်တလာသူ့အရွယ်လေးဖြစ်လာပြီတော့လေဘယ်လိုအိမ်တော်မျိုးအဲ့တော့ရအောင်ဒီစီနီလေးရှိလဲပြီးတော့ဘယ်လိုမျိုးလေးကိနေတင်းတင်းလေးနေလဲပေါ့နော်အဲ့ဒါကိုပြောဘယ်လိုနေလဲဆိုတော့အခုနောက်ပိုင်းတော့ရာသနာပူကတ်ဖြစ်တယ်ပေါ့နော်ကတ်ဖြစ်တော့မှအခုနည်းနည်းပြန်ခွာခိုင်းနေတာဟုတ်အိမ်တော်ကြီးကတော့ဒီလိုပါပဲမြန်လိုက်တော့ဟို perfect ဖြစ်တယ်လို့မရှိဘူးပေါ့နော်တက်နိုင်ဆုံးတော့တက်နေပြအစင်ပြောင်တော့ဟိုညှိယူရတဲ့ပိုင်းလေးတော့ရှိတာပေါ့ဒါပေမဲ့ဟိုခြုံခြုံကြည့်မယ်ဆိုရင်တော့အစင်ပြေရဲ့အိမ်တော်ကြီးတွေတော့ပါပါတယ်ဟုတ်ဘယ်လိုလောက်ရှိသွားလဲအိမ်တော်တက်ကခဏနဲ့နဲ့တူခဏနဲ့ဟုတ်တယ်ခဏနဲ့ဟုတ်တယ်ဘယ်လိုပြည်သက်နဲ့မကြည့်ရရလဲလောကခဏနဲ့လောကပြည်သက်ကလောကသင်္ကပ္ပာပုံလေးတော့စိတ်မတင်ဘူးအဲ့လိုလည်းမဟုတ်ပါဘူးဟိုလေပုံတင်လို့ရှိရင်လည်းဟိုတိတ်ပြီးတော့ပုံလည်းမရိုက်ဖြစ်ဘူးလေအဲအရှင်းမှပဲလွတ်ဖြစ်တာများရောအလားပုံလည်းမရိုက်ဖြစ်ဘူးအပြင်သွားလဲခလေးနဲ့ဆိုတော့အပုံကလေတကယ်ပုံထွက်ပုံထွက်ကလက်လာတော့မှမရှိဘူးညပြိမဲ့လူလည်းမရှိအားနဲ့ပဲမရိုက်ဖြစ်မရိုက်ဖြစ်ဘူးမတင်ပြည့်ဘူးဖြစ်တာပေါ့နော်အဲ့ဒါမျိုးလေးတွေကလည်းသူ့အရာလေးသူတစ်ခါအရွယ်လေးရောက်လာပြီဆိုတော့သူ့ပြန်ဆက်ဖို့ပြန်ပြီးတော့စိတ်လည်လာဖို့ပေါ့ရှိသေးတာအခုအရွယ်လေးလည်းရှိသေးတယ်လက်လာလေးလည်းဖြစ်နေတယ်ဆိုတော့ကျေးဇူးပါအခုလို့မြောက်ပြောရတာဟုတ်ရှိသေးလားဆိုတော့ပြောချက်မရှင်းတော့ဟုတ်ကန်းလန်းလာရဲ့ပေါ့နောက်ပြီးအဲ့ကန်းလန်းလာရဲ့အချိန်မှာကိုရဲ့လုံနိုင်စွမ်းပေါ့နော်အမှန်တိုင်းပြောရရင်တော့မလုံတာကြပြီဖြစ်တဲ့အတွက်တော့ကိုကိုကိုယုံကြည်မှုကတော့တိတ်မရှိဘူးဖြစ်နေတော့နော်ဘယ်လိုမြင်မိလဲဆိုတော့ပို့ပြီးတော့ပြောဖို့ကောင်းမလားဘူးမိုးရွာဖြစ်တော့အကြောက်ရောလေအမှန်တိုင်းပြောလို့ရှိရင်အကုန်လုံးကယူကြီးနေတဲ့ဟိုဆက်ဆံရတာပိုများတယ်လေအဲရိုက်ကွတ်မှာဆိုလို့ရှိရင်လည်းစီနီယာဒရိုက်တာအကြီးကြီးနော်အဲနောက်ပြီးတော့ဟိုဆက်ရွာလဲမီထိုမန်တို့ကစာကင်မရာမန်ကစာစီနီယာလူကြီးတွေဖြစ်နေတော့လေကိုကိုနဲ့တွေ့တဲ့မင်းသားမင်းသမီးတွေရောဆပိုဆက်ရံတွေရောကောင်းကလူကြီးတွေဖြစ်တော့ချိန်နိုင်လဲပါတယ်နောက်ပြီးတော့အဲဆက်လုပ်တဲ့ချိန်တော့အဲမိုးရွာတိတ်ပြီးတော့အဲပောင်းဝင်းချင်းနဲ့တိတ်ပြီးတော့ touch မဖြစ်တဲ့လူပေါ့နော်ကိုကိုရိုင်းကအေးစိတ်နေတက်တဲ့လူဆိုတော့နည်းနည်းလူဝင်နဲ့တိတ်ဟိုဆက်ဆံရေးကတိတ်ပြီးတော့ဟိုလေဘယ်ပြောမလဲလုံးလုံးတွေ့မရှိဘူးပေါ့နော်နည်းနည်းလေးတိတိတန်တန်ရှိသလားလို့ပုံပုံကိုပြန်ကိုယ့်ထိုင်မှာသုံးသပ်ကြည့်ရပါတော့နော်အခုထိုင်မှာတော့အရင်တော့တက်စားလို့ရှိရင်လူတွေနဲ့ပို့ပြီးတော့ဆက်ဆံတက်လာတယ်ပို့ပြီးတော့နားလည်းတက်လာတယ်လို့ထင်ပါတယ်ဟုတ်နောက်ပြီးတော့အခုခေတ်ရိုက်ကွင်းအခြေအနေတော့မသိဘူးပေါ့နော်ကိုယ်ကိုယ်လည်းပြမမတွေ့ဘူးတော့ဒါပေမဲ့ခမဲကြည့်မယ်ဆိုလို့ရှိရင်ခုခေတ်ကတော့ပို့ပြီးတော့လူငယ်ပုံများတယ်ဟိုထင်တယ်ပေါ့နော်လူငယ်ချင်းချင်းနောက်ပြီးတော့အကောင်ဆုံးက
ညီရယ်ပေါ့နော်အဲလူငယ်ချင်းချင်းတောင်းနေကြတာကသူမသားကိုမသားဆိုတော့လောလောအဲ့ပုံမှာတိတ်ပြီးတော့ဟို serious မရှိဘူးချင်းလေမိုးတော့ကကြောက်ရင် serious ရများတယ်လူကြီးတွေနဲ့ writer ကြီးတွေနဲ့ writer ကြီးတွေနဲ့ဆိုတော့ကြောက်ရတယ်လေဟုတ်ဘူးတကယ်လို့များဒါအနည်းငယ်လုပ်သေးဘူးအထင်းသင့်လို့လုပ်ခွင့်ကြုံခွင့်ရခဲ့မယ်ဆိုလို့ရှိရင်ရောဆက်ပြီးတော့ဆက်ပြအောင်မလားကြောက်ရဘယ်လိုပြောအောင်ခွင့်တော့ပြန်ရှိနေသေးရလားခေကခက်တတ်မေကောခေကခွင့်တော့ရှာတော့မရှိပါဘူးဟုတ်ဟုတ်နားခဲ့လို့ရှိရင်တော့လုပ်ရှင်သိရှိရဲအဲဒါမဲ့ကိုလုံချင်းမှုလေးကိုပို့ပို့ရောင်းနေရဟာလေးပဲပေါ့နော်အဲအဲဟာလေးတစ်ခုတော့ရှိရဲမလုပ်ခင်ပေါ့ဟိုတနေ့ကဆိုရင်မွေးနေ့ကျွတ်တမုံသွားရိုက်တာအဲတမုံသွားရိုက်တာဘောပဲကိုပို့ပို့ယုံချင်းမှုကမရှိဘူးဖြစ်နေဒါမဲ့တကယ်ရိုက်လို့ရှင်တော့အရင်တော့လုပ်ခဲ့တဲ့ဆက်ခဲလေးကပြန်ပြီးဝင်လာတော့ပြန်ပြီးတော့ဆင်ပြေသွားလာရဲအဲလိုလေးရောရှိရပါတော့ဟိုလေးရောရှိသေးတယ်ဟိုလေးရောအဲပေါ့ဟိုလေးရောတက်လို့များတယ်ပေါ့နော်တို့ဟာကိုဖြစ်ပြီးပါမလားသူရလုပ်နေပြန်လုပ်မယ်ဆိုလို့ရှိရင်ဖြစ်ပါရဲ့ကြွားတော့ကြွားတော့အဲ့လိုမျိုးတခုခုတော့လှုပ်စေချင်တာဟိုရင်ထဲကလေမိုးရွလှုပ်စေချင်ပါလေသူဟုတ်အလင်းတင့်နေတော့တင်ပြပါတယ်ဟုတ်ဒါပေမဲ့အမျိုးသားကသူ့ပုံတော်တော်မကြိုက်ဘူးကြိုက်တော့သူ့ပုံမတင်ပြဘူးနောက်ပြီးတော့ကလေးပုံတွေတင်တာလည်းမကြိုက်ဘူးပေါ့နော်မကြိုက်တော့ကလေးပုံတွေဆိုလို့ရှင်လဲအဲတစ်ခါကလေးမှသာတင်ပြလေတခါလေ Facebook မှာကိုအမတရားတင်ချင်တဲ့ခါမျိုးလေးပရိသတ်ကိုတခါလေးချပြချင်တဲ့ခါမျိုးတွေပဲအဲဆယ်ကတစ်ခါတော့ပဲတင်ပြတယ်ပေါ့ဟုတ်ဒါတွေကတော့တကားလေးပြောခဲ့ပြီးပါဘုံပြောလူများလူတွေလုပ်ပြခဲ့လူတွေလည်းအားပေးဖို့လည်းလုပ်ပြီးပါဘုံဟုတ်ဟုတ်အဲ DMC ဒီကမကအမြင်ပါစေလို့ဆုတောင်းပေးပါတယ်အဲလူပညာလို့လုပ်ပြခဲ့လို့ရှင်လဲဆက်ပြီးတော့အားပေးချစ်ခင်ပါလို့ပြောစမှာလေဟုတ်ကျေးဇူးပါဟုတ်ကဲ့ကျေးဇူးပါ